စစ်ကောင်စီတပ်ကဗိုလ်ကြီးတဦးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးစစ်ကောင်စီတပ်လက်အောက်ခံ BGF နယ်ကြားဆောင်တပ်သား2ဦးတို့ဟာပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကကရင်မျိုးသားအစည်းအရုံးကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNU KNNAC လာရောက်ပူးပေါင်းခဲ့တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တွေစီကသိရပါဗျ။စစ်ကောင်စီရဲ့တပ်မ44လက်အောက်ခံခမာရတရားနှစ်တပ်ကဗိုလ်ကြီးကျော်ဘူဘူဟိန်စေတပ်သားအောင်မျိုးဝင်တပ်သားအောင်ကိုဝင် BGF လက်အောက်ခံနယ်ကြားဆောင်တပ် BGF 2022တပ်နယ်တပ်နယ်လေးကတပ်သားကောင်းဆက်ထုံးနဲ့တတားစောပေတူတို့ဟာ KNU KNNA တပ်မဟာ6လုံခြုံရေးစစ်ကြောင်းစီကိုလက်နက်တွေနဲ့အတူလာရောက်ပူးပေါင်းခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီတပ်ကဗိုလ်ကြီးနဲ့တပ်ဖွဲ့ဝင်တွေ BGF ကတပ်ဖွဲ့ဝင်တွေလာရောက်ပူးပေါင်းတာပါ။သူတို့နဲ့အတူတနက်9လနဲ့လက်ပစ်ပုံးတွေပါပါတယ်။ KNNA တပ်မဟာ6လုံခြုံရေးစစ်ကြောင်းကိုအံ့နှံခဲ့ပါတယ်လို့တော်လိုင်းတပ်ဖွဲ့ဝင်တူက ARV တိုင်းကိုပြောပါတယ်။လာရောက်ပူးပေါင်းတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ BGF တပ်ဖွဲ့တွေဟာသူတို့ယူဆောင်လာတဲ့ MA5 တနက်တစ်လက် MA3 နှစ်လက် MA4 နှစ်လက်နဲ့အတူကြည်စံများလက်ပစ်ပုံးနှလုံးတို့ကို KNNA တပ်မဟာ6စီအံ့နှံခဲ့တယ်လို့သိရပါတယ်။ဒီကလေးဒီဇင်ဘာလ19ရက်နေ့ကလည်းစစ်ကောင်စီတပ်ခါလာယာ283တပ်ရင်းကဒုတကြက်အဆင့်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တအူးဟာလက်နက်နဲ့အတူ KNU တပ်မဟာ6စီကိုလာရောက်ပူးပေါင်းခဲ့တယ်လို့သိရပါတယ်။